ကောင်းတူလေအုပ်ချုပ်နယ်မြေတပ်မဟာ၆နယ်မြေလေးကေကော်ရှိအကျန်းဖက်ဗမာစစ်တပ်၏ရေကန်ကုန်းစခန်းကိုကရင်တပ်မတော်ဦးဆောင်သောဒေါ်လန်ရေးတပ်များကတသိန်းလိုက်ပြီးဘုံမှုတအူးအပါအဝင်စစ်သားတချို့အလောင်းနှင့်ခေရန်တချို့ရရှိကစစ်သားအများစုထွက်ပြေးသွားကြောင်းရှေ့ရန်သတင်းရင်းမြစ်ကပြောသည်။ နနပိုင်းတွင်လေကေကော်ရှိအကျန်းဖက်ဗမာစစ်တပ်၏ကာကင်းစခန်းဖြစ်သောရေကန်ကုန်းကိုကရင်တပ်မတော်ဦးဆောင်သောဒေါ်လန်ရေးတပ်များကတက်ရောက်သိမ်းပိုက်ခြင်းဖြစ်ကြောင်းရေကန်ကုန်းစခန်းကိုလွန်ခဲ့သောတပတ်ကျော်ကလေးကဒေါ်လန်ရေးတပ်များကစနိုက်ပါပွိုင်းဖိုက်ဒရုန်းများဖြင့်မရဲမနာထိုးစစ်ဆင်ခဲ့ကြောင်းယနေ့တွင်ဒေါ်လန်ရေးတပ်များကတက်ရောက်သိမ်းပိုက်ရာစစ်သားအများစုထွက်ပြေးကြကြောင်းစခန်းအတွ
တိုက်ပွဲဖြစ်ပြီးနှစ်ရက်လောက်မှာအဲ့ဒီစခန်းက၃ယောက်ထွက်ပြေးလာပြီးလက်နက်နဲ့တကွသူတို့ပြောတဲ့စကားအရတော့ရေကန်ကုန်းကာကင်းစခန်းကုန်းအင်အားအကြမ်းဖက်ဗမာစစ်သားလေးစဲ့ကျော်ရှိတယ်လို့သိရတယ်ဒီနေ့မနက်စခန်းကိုတက်ရှင်းတဲ့အချိန်မှာတော့ဘုံမှုတယောက်ပါအကျန်းဖက်ဗမာအလောင်းချိုးနဲ့ဘုံချိုးပဲရခဲ့ပါတယ်။ကျန်တဲ့အကျန်းဖက်ဗမာစစ်သားတွေကတော့ထွက်ပြေးသွားပါတယ်ဟုတော်လန်ရေးသတင်းရင်းမြစ်ကပြောဆိုသည်။လေကေကော်ကိုအဓိကကာကွယ်ထားသည့်အကျန်းဖက်ဗမာစစ်တပ်စခန်းဖြစ်သောရေကန်ကုန်းစခန်းကိုရရှိလိုက်သည့်အတွက်လေကေကော်မျိုးကိုပါတော်လန်ရေးတပ်များကထိန်းချုပ်နိုင်ပြီဖြစ်ကြောင်းလက်ရှိတွင်ကရင်တပ်မတော်ဦးဆောင်သောတော်လန်ရေးတပ်များကလေကေကော်မျိုးတဲ့အထိနေမြေပြန်လည်စိုးမိုးထားပြီဖြစ်ကြောင်းသိရှိရသည်ပထမဦးဆုံးတိုက်ပွဲတွေစဖြစ်တာလေကေကော်ပဲတော်လန်ရေးရဲ့ပထမဦးဆုံးအာရုံစိုက်ခဲ့ရတဲ့မျိုးဖြစ်ပါတယ်သတင်းသေးစိတ်ကတော့သက်ဆိုင်ရာစစ်ကြောင်းသာတရားဝင်သတင်းထုတ်ပြန်ပါလိမ့်မယ်ဟုတော်လန်ရေးသတင်းရင်းမြစ်ကပြောဆိုသည်ရေကန်ကုန်းစခန်းကို Federal Wings Cobra ကရင်တပ်မတော် Drone ဖွဲ့များအပါအဝင်အခြား drone ဖွဲ့များက drone ဖြင့်ဘုံကျဲတိုက်ခိုက်ခဲ့ကြသဖြင့်ဘုံကျဲနေသောစခန်းပုံကိုယနေ့ညနေပိုင်းတွင် Federal Wing ကသတင်းထုတ်ပြန်ထားသည်ရေတဝဲလမ်းမကြီးပေါ်တွင်အကျန်းဖက်ဗမာစစ်ကောင်စီအမြောက်တပ်အမတ302တို့မြေတင်ကားဖြင့်စစ်အင်အားဖြည့်တင်းရန်လာရောက်ပို့ဆောင်စဉ်နနက်9နာရီဝန်းကျင်အချိန်တွင်ကရင်မျိုးသားလူမျိုးရေးတက်မတော်တက်မဟာ6တက်ရင်28နှစ်ဘာထူးတက်မတော်တို့ပူးပေါင်းပြီးကြားဖြတ်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းဘာထူးတက်မတော်မှပြန်ကြားရေးတာဝန်ခံရဲဘော်ထက်မြက်ကယခုလိုပြောသည်တနင်္လာရီတိုင်းဒေသကြီးတဝဲခရိုင်တဝဲမြို့နယ်ရှိအကျန်းဖက်ဗမာစစ်ကောင်စီအမြောက်တပ်သို့မြေတင်ကားဖြင့်စစ်ကူလာသည့်စစ်ကောင်စီတပ်ဖွဲ့ဝင်များယမန်နေ့ကကြားဖြတ်တိုက်ခိုက်ခံရ၍အကျန်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်40ကျော်သေဆုံးခဲ့ကြောင်းဘာထူးတက်မတော်မှပြန်ကြားရေးတာဝန်ခံတဦးကပြောသည်အဆိုပါတိုက်ခိုက်မှုအတွင်အကျန်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်အယောက်40ကျော်ထိခိုက်သေဆုံးခဲ့တော်လဲတော်လန်ရေးတပ်ဖွဲ့ဝင်များဘက်မှထိခိုက်မှုမရှိဘဲပြန်လည်ဆုတ်ခွာလာနိုင်ကြောင်းလဲရဲဘော်ထက်မြက်ကဆက်ပြောသည်ထို့အပြင်ပြီးခဲ့သည့်ညနေပိုင်းကလည်းစဟာကျေးရွာတွင်အထိုင်ချထားသည့်အကျန်းဖက်ဗမာစစ်ကောင်စီအမြောက်တပ်အမတ302တပ်ရင်းမှတပ်မတော်နှင့်အခမ်းအနားအတွက်ကျေးရွာရှိလမ်းမကြီးအားပိတ်၍လုံခြုံရေးယူနေစဉ်ဗာထူးတပ်မတော်နှင့်ရေဖြူပြည်သူကာကွယ်ရေးတပ်ဖွဲ့ပူးပေါင်းတပ်ဖွဲ့များမှဝင်ရောက်တိုက်ခိုက်ခဲ့သောကြောင့်အကျန်းဖက်ဗမာစစ်ကောင်စီတပ်သား2ဦးသေဆုံးခဲ့သေးသည်သူတို့ကတော့ကလျောင်ဘက်ကနေထဝယ်ဘက်ကိုအင်းအားဖြည့်ဖို့ဆင်းလာတဲ့အချိန်ပေါ့ရေထဝယ်လမ်းမကြီးအတိုင်းအဲ့ဒီအမြောက်တပ်ကခဏခဏလက်နက်ကြီးတွေရမ်းပစ်တာတွေလုပ်တယ်အကျန်းဖက်ဗမာစစ်သားကတော့အကုန်လုံးနှီးပါသေးတယ်ကျွန်တော်တို့မြင်မြင်တွေ့ရှိတာရဲ့တက်အတွင်းသတင်းတွေကြောင့်ကပြောသည်ဟာပုံမျိုးတက်ဆွဲထားတဲ့အကျန်းဖက်ဗမာစစ်ကောင်စီတက်တွေဟာ KNU တက်တွေရဲ့ဖြတ်တောက်ပိတ်ဆို့ခံရပြီးနောက်မျိုးပေါ်ကနေဆုတ်ခွာသွားရတဲ့အခြေအနေဖြစ်ခဲ့ပါတယ်အကျန်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမြို့ပေါ်နေရာတွေကနေဆုတ်ခွာပြီးမြို့ပြင်မှာရှိတဲ့တရင်တွေစီမားတွားရောက်ပူးပေါင်းခဲ့ကြတယ်လို့သိရပါတယ်။ KNU တပ်မဟာငားစည်ရေးလှုပ်ရှားရနေမြေဖြစ်တဲ့ဖာပေါ်မှာအကျန်းဖက်ဗမာစစ်ကောင်စီတပ်ဟာမြို့ကိုစိုးမိုးထားတဲ့ယူဟာကုန်းအပြင်တရင်ငားရင်ကိုအခြေစိုက်ထားပါတယ်။အဲ့ဒီအထဲကဖာပုံမျိုးအတွက်အရေးပါတဲ့ခြေလင်းတက်ရင်ခရယ16နဲ့ခြေမြန်တက်ရင်ခမရ642တို့ကိုပြီးခဲ့တဲ့ရက်ပိုင်းအတွင်း KAU ကသိမ်းယူထားလိုက်တယ်လို့ဒေတာရင်းဖော်ပြချက်အရသိရပါတယ်။ဧပြီလ1ရက်မှာဖြစ်ပွားခဲ့တဲ့သတင်းတွေကအချို့ကိုကောက်နှုတ်တင်ဆက်သွားမှာဖြစ်ပါတယ်။
ပါပုံမျိုးပုံကျဲခံရပြီးဖုံးကြီးတပါပါဝင်6ဦးတေဆုံးကေအယူထိန်းချုပ်ထားတဲ့ကရင်ပြည်နယ်ပါပုံမျိုးနယ်ကိုအကြမ်းဖက်ဗမာစစ်ကောင်စီလေတဲ့ရဲ့ဖုံးကျဲတိုက်ခိုက်မှုကြောင့်အရတားပြည်သူ6ဦးတေဆုံးပြီးဆင်5ဦးထိခိုက်ဒဏ်ရာရသွားပါတယ်မနေ့နေ့ကတနအီခန့်မှာပါပုံမျိုးနယ်အမှန်နဲ့ရက်ွက်မျိုးမွှေချောင်းဖုံးကြီးချောင်းပုံကျဲခံရတာဖြစ်ပြီး အဲဒီကြောင့်မှာဆစ်ဆောင်နေကြတဲ့ပြည်သူအချို့တေဆုံးခဲ့ရတာပါအဲဒီလေကြောင့်တိုက်ခိုက်ခံရမှုအတွင်ဖုံးကြီးတပါပါဝင်အရက်သား5ဦးစုစုပေါင်း6ဦးတေဆုံးခဲ့ပြီးဒေသခံဆိုင်5ဦးဒဏ်ရာရခဲ့တယ်လို့ Freeborn Marine ကအဖွဲ့ကထုတ်ပြန်တဲ့ရုပ်သံဖိုင်မှာဖုံးကြီးကြောင့်အတွင်တိုက်ဆောင်နေကြရတဲ့ဒေသခံအရက်သားပြည်သူတွေတေဆုံးသူတွေရဲ့ရုပ်အလောင်းတွေနဲ့ငွေကြေးတွေမိသားစုဝင်တွေကိုတွ
ကော့ဂရိတ်စစ်ဘေးရှောင်ကူညီသူများ၏နောက်ဆုံးကောက်ယူရရှိထားသည့်စည်ရင်းများအရမြို့နယ်အတွင်းရှိကျေးရွာ၉ရွာထပ်မင်းအတွင်းသို့စစ်ဘေးလာရောက်တိမ်းရှောင်သူများထဲမှအိမ်နောင်စု1000နီးပါးရှိသည့်အနက်အိမ်နောင်စု960တစုအတွက်ယာယီနေထိုင်ရန်ဖက်အမိုးနှင့်ဝါအပြင်စားနပ်ရိက္ခာများအရေးတကြီးလိုအပ်နေကြောင်းအမည်မဖော်လိုသူစစ်ဆောင်ကူညီသူဒေသခံကရင်လူငယ်တဦးကယခုလိုပြောသည်ကရင်ပြည်သူများဆိုင်ရာကော်မတီကမဝင်လာကြပြီးပြီးခဲ့တဲ့တစ်ခေါက်ကပတ်စံပဲပေးသွားတယ်ဖက်နဲ့ဝါလဲဝယ်ပေးတယ်ဒါပေမဲ့ဆန်တို့ဘာတို့ကမလာလာကြပြီးအခုကအိမ်တော်စု100လောက်ကဖက်နဲ့ဝါလိုနေတယ်ကျန်တဲ့အိမ်တော်စု400ကျော်ကအစားအသောက်လိုနေတယ်တိုက်ပွဲကြောင့်စစ်ဘေးရှောင်လာကြသူအချို့မှာနီးစက်ရာထိုင်းနယ်ဇက်ဒေသများတို့တွားရောက်ခိုလုံနေကြသူများရှိပြီးလက်ရှိအချိန်ထိကော့ဂရိတ်တွင်တိုက်ပွဲဆက်ရှိနေသေးသည့်အခြေအနေကြောင့်ဒေသခံအများစုနေရက်မပြောင်းနိုင်ကြသေးဘဲစစ်ဘေးဆက်လက်တိမ်းရှောင်နေကြရသူများလည်းရှိနေသေးသည်ကော့ဂရိတ်မြို့တိုက်ပွဲကြောင့်ပိုင်ကြုံမြို့နယ်အတွင်းသို့ရောက်ရှိစစ်ဘေးရှောင်နေကြရသူများအနေဖြင့်အစားအသောက်နှင့်နေထိုင်ရေးအတွက်အကူအညီများဆက်လက်လိုအပ်နေစေဖြစ်ကြောင်းစစ်ဆောင်များကိုအနီးကပ်ကူညီပေးသူများကပြောသည်ထိုနှစ်ဖက်တိုက်ပွဲပြင်းထန်မှုကြောင့်ဒေသခံအရသာထိခိုက်ဒေဆုံးမှုများရှိခဲ့သလိုထောင်နှင့်ချီသည့်ဒေသခံများလည်းနီးစက်ရမြောက်ရီမျိုးနှင့် KNU တပ်မဟာခုနှစ်နေမြေတွင်းသို့ထွက်ပြေးခိုလုံလာသူများရှိပြီးကရင်လက်နက်ကင်ပူပေါင်း၃ဖွဲ့ကကူညီဆောင်ရှောက်ထားပေးတော်လဲလူသားချင်းစာနာထောက်ထားမှုအကူအညီများဆက်လက်လိုအပ်နေစေဖြစ်ကြောင်းဒေသခံစစ်ဆောင်များကပြောဆိုသည်ယခုနှစ်ကော့ဂရိတ်မျိုးတွင်နှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ကလက်ရှိအချိန်ထိဖြစ်ပွားသည့်နှစ်ဖက်ပစ်ခတ်မှုကြောင့်ကော့ဂရိတ်ရက်ကွက်ခုနှစ်ခုမှလူနေအိမ်300နီးပါးမီးလောင်ပျက်စီးခဲ့ရပြီးလက်ရှိတွင်မြို့ပြက်တစ်ခုဖြစ်ပွားပြီးဖြစ်ကြောင်းဒေသခံများကပြောသည်ထို့အပြင်အဆိုပါစစ်ဘေးဆက်ရှောင်သူများနေထိုင်နိုင်ရန်မိုးရင်းကာလမတိုင်ခင်ယာယီနေအိမ်အဆောက်အဦများအတွက်ဖက်အမိုးနှင့်ဝါးများလိုအပ်နေခြင်းဖြစ်သလိုစစ်ရှောင်ကလေးငယ်များလည်းလာမည့်နှစ်ပညာဆက်လက်သင်ယူရာတွင်ကျောင်းသုံးပစ္စည်းလိုအပ်မှုများလည်းရှိကြောင်းစစ်ရှောင်ကူညီသူများကပြောသည်ထိုင်းနိုင်ငံအစိုးရ၏ဦးဆောင်မှုဖြင့်ကရင်ပြည်နယ်၏မြို့နယ်3ခုအတွင်းစစ်ဘေးရှောင်များအတွက်ဆန်ငါးတစ်တာခောက်ဆွဲချောင်းနှင့်တကိုရီသုံးပစ္စည်းအချို့ကိုလာရောက်ကူညီပေးခဲ့သေးသည်အလားတူမြဝတီမြို့အနီးတင်ငန်းညီနောင်ဒေသအတွင်းရှိစစ်ကောင်စီတပ်စခန်းကုန်းများကိုနေမြေကန်တော်လန်ရေးပူးပေါင်းတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်သိမ်းပိုက်မှုများပြုလုပ်ခဲ့သောကြောင့်နှစ်ဖက်တိုက်ပွဲဆက်လက်ပြင်းထန်နေပြီးစစ်ကောင်စီဘက်ကလည်းလေကြောင်းနှင့်လက်နက်ကြီးပစ်ကူများကိုအသုံးပြုခဲ့သည်ကော်သူးလေအုပ်ချုပ်နယ်မြေကြောက်ကြီးမြို့နယ်သည်ကရင်မျိုးသားအစည်းယုံကအယူထိန်ချုပ်သည့်တပ်မဟာ၃နယ်မြေတွင်ရှိ၏စစ်ဘေးရှောင်6သိန်း9သိန်းကျော်အနက်အရေးအတွက်အများဆုံးသောညောင်လေးပင်ခရိုင်တွင်မှမြို့နယ်တစ်ခုလည်းဖြစ်သည်အကြမ်းဖက်စစ်တပ်ကအာဏာသိမ်းယူချိန်မှစ၍လက်ရှိအချိန်ထိတော်လန်ရေးအရှင်ရလာသည်နှင့်အမျှဒေသအတွင်းရှိတပ်ဆိုင်ရာတော်လန်ရေးအဖွဲ့များ၏စစ်ရေးနယ်ပြေပြန့်လာသလိုအကြမ်းဖက်စစ်ကောင်စီကပြည်သူလူထုအပေါ်ထင်ရှားစွာပစ်မှတ်ထားတိုက်ခိုက်လာခြင်းတို့ကြောင့်စစ်ဘေးရှောင်အရေးအတွက်တိုးပွားလာနေခြင်းဖြစ်ကြောင်းစစ်ရှောင်အရေးကူညီပေးနေသူများ၏သုံးသပ်ပြောဆိုမှုအရသိရသည်တိုက်ပွဲများကြောင့်လာနှစ်ချီစစ်ရှောင်နေရသည့်ပဲခူးတိုင်းကြောက်ကြီးမြို့နယ်နေဒေသခံတဦးကကျွန်တော်တို့ရွာကလူတွေလဲဟိုတော့ရောက်ဒီတောင်ရောက်ပါပဲကျွန်တော်တို့ဘက်မှာမပြေးရတဲ့ရွာကခက်ရှာရှာပဲအတန်လေးကြာရင်စစ်ဆောင်တဲ့နေရာမှာအตาလေးငိန်နေလိုက်အတန်တိတ်ရင်ထွက်လိုက်ဟုသိရသည်ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံကလည်းမြန်မာနိုင်ငံစစ်ဘေးတိမ်းရှောင်နေရသောပြည်သူ၃သန်းနီးပါးရှိလာဖြစ်ကြောင်းလူသားချင်းစာနာမှုအကူအညီပေးရန်ရန်ပုံငွေလိုအပ်ချက်ရှိကြောင်းထည့်သွင်းဖော်ပြထားသည်
ထို့အတူနှစ်ပတ်တာကာလတွင် KNU ထိန်းချုပ်နယ်မြေတစ်ခုဖြစ်သောကရင်ပြည်နယ်အတွင်းစစ်တပ်အကြမ်းဖက်မှုကြောင့်8948ဦးစစ်ဘေးရှောင်နေရပြီးအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနလက်အောက်ရှိပြည်သူ့ကာကွယ်ရေးတပ်ဖွဲ့များစစ်ရေးလှုပ်ရှားမှုပြုလုပ်သည့်စကိုင်းတိုင်းတွင်စစ်ဘေးရှောင်1300ဦးရှိကြောင်းသိရသည်ကရင်ပြည်နယ်အပါအဝင်တိုင်းနှင့်ပြည်နယ်လေးခုတွင်ပြီးခဲ့သည့်အကြမ်းဖက်စစ်ကောင်စီ၏လက်နက်ကြီးပစ်ခတ်မှုနှင့်လူနေအိမ်များအားမိရှို့ဖျက်ဆီးမှုကြောင့်စစ်ဘေးရှောင် 4,850 ကျော်နေရဲစွန့်ခွာထွက်ပြေးနေရကြောင်းမြမငင်းချင်းရေးလေးလာစောင့်ကြည့်နေသည့်မှတ်တမ်းများအရသိရသည်။ကရင်၊ကချင်၊စကိုင်းနှင့်ပဲခူးတိုင်းတွင်နှစ်ပတ်တာကာလအတွင်းနေရဲရှောင်တိန်နေထိုင်ရသည့်ဒေသခံစစ်ဘေးရှောင်ပြီးမဟာမိတ်အဖွဲ့များနှင့်အကြမ်းဖက်စစ်ကောင်စီတို့နှစ်ဖက်တိုက်ပွဲပြင်းထန်နေသောကချင်ပြည်နယ်နှင့်ပဲခူးတိုင်းတို့တွင်စစ်ဘေးရှောင်အများဆုံးဖြစ်နေကြောင်းသိရသည်။ကရင်ပြည်နယ်တန်တောင်လမ်းပေါ်ရှိအကြမ်းဖက်ဗမာစစ်ကောင်စီတပ်ကိတ်စခန်းများကခရီးသွားလာသူပြည်သူများအားစစ်ဆေးရေးလှုပ်ဆောင်ရာတွင်အကြမ်းဖက်ချင်းချောင်းမှုအပါအဝင်နေပိုင်းဆိုင်ရာစော်ကားပြောဆိုခြင်းများလှုပ်ဆောင်နေကြောင်းဒေသတွင်သတင်းရင်းမြစ်များမှသိရသည်။တောင်ငူတန်တောင်လမ်းပေါ်ဖြစ်တန်းသွားလာသူ73မိုင်ကိတ်ရှိအကြမ်းဖက်ဗမာစစ်ကောင်စီတပ်ကအမျိုးသားများတင်ဆောင်လာသည်ဟုဆိုကာကိုထိလက်ရောက်အကြမ်းဖက်ရိုက်နှက်ခဲ့ကြောင်းနှီးဆက်သူတဦးကယခုလိုပြောသည်ထို့ပြင်၄မိုင်ရှိအကြမ်းဖက်ဗမာစစ်ကောင်စီတပ်ကိတ်မှလည်းအမျိုးသားအဖော်မပါဘဲခီးသွားလာသူအမျိုးသမီးများအားစစ်ဆေးရေးလှုပ်ဆောင်ရင်းဖြင့်နေပိုင်းဆိုင်ရာစော်ကားပြောဆိုကြောင်းနှင်နာသူအမျိုးသမီးများနှင့်နှီးဆက်သူများကပြောသည်နှီးဆက်သူဒေသခံတဦးက၄မိုင်အကြမ်းဖက်ဗမာစစ်ကောင်စီတပ်ကိတ်စခန်းစစ်တာလဲကျန်းနဲ့ဖြစ်လာတဲ့မိန်းကလေးတွေစီကဖုန်းတွေစီရင်နဲ့ဗီဒီယိုတွေပြပြီးနေငါစီကဒါရီယူမလားတို့ယူပါလားတို့ပြောတယ်ထို့အတူအကြမ်းဖက်ဗမာစစ်ကောင်စီကတော်လန်ရေးအင်အားစုများရိတ်ခါပြတ်တောက်စီရင်ရည်ရွယ်၍အာနာသိန်း၃နှစ်ကာလအတော်အတွင်းတန်တောင်ကြီးမြို့နယ်သို့စံသေးဆောင်မှုကိုကန့်တတ်ထားသဖြင့်ဌာနေလူလူအတွက်သာမကစစ်ဆောင်များ၏စားနပ်ရိတ်ခါလိုအပ်ချက်အတွက်ပါများစွာအခက်ခဲရှိနေကြောင်းဒေသခံများနှင့်စစ်ဆောင်ရေးကူညီပေးနေသူများထံမှသိရသည်ကားဆရာတငယ်ချင်း၄ယောက်ကားပေါ်တင်ခေါ်သွားတာလူငယ်တွေပဲအဲ့ဒီမှာစောင့်တဲ့စစ်တပ်ဂိတ်ကလူစစ်တော့စပယ်ရခေါ်လာတာအဲ့လောက်များရသလားဆိုပြီးတော့ကိုထီးလက်ယောက်ကားဆရာကိုထိုးတယ်တစ်ခေါက်ကလည်းတန်တောင်ကြီးသာသနာယုံကဒေသခံတယောက်ကိုရင်ကားမောင်းလာတာကားပေါ်မှာလဲဆရာမတွေပဲပါလာတာကိုအဲ့ဒီဂိတ်မှာသူ့ကိုထိုင်ထလုပ်ခိုင်းနေပတ်စံ3000လဲပေးရတယ်ဒေသအတွင်းခီးသွားလာသူများဒေသခံများမှာတော်လန်ခီးကြံတန်းသဖြင့်အဆိုပါတောင်ငူတန်တောင်လန်းကိုသာအများအဖြစ်အဓိကထားအသုံးပြုနေရပြီးအကြမ်းဖက်ဗမာစစ်တပ်ကစစ်ဆေးရေးတင်းကျပ်ရုံမျှမကအထက်ပါအတိုင်းလူခွင့်ရေးချိုးဖောက်နေသဖြင့်မလိုအပ်ဘဲအသွားလာမလုပ်ကြတော့ကြောင်းတန်တောင်ကြီးမြို့ဒေသခံများ၏ပြောပြချက်အရသိရသည်